ရွှေဘိုတက္ကသိုလ်၌2023 2024နှင့်2024 2025ပညာသင်နှင့်ဘာသာရပ်ပေါင်းသို့အမျိုးသားအမျိုးသမီးဗောလီဘောပြိုင်ပွဲဆုချီးမြှင့်ပွဲကိုယမန်နေ့ညနေ၄နာရီအချိန်ကစူပါတက္ကသိုလ်ရှိအခသာယုံတွင်ကျင်းပခဲ့ကြောင်းသိရှိရပါသည်။ကျောင်းသားမောင်မယ်လူငယ်များအနေဖြင့်ကျောင်းနေပြောရေးစားတော်သောလူငယ်လေးများဖြစ်အောင်ပညာရေးသမဂ္ဂပေါင်းတင်ဆက်ဆံရေးကောင်းမှုပြီးပူးပေါင်းပါဝင်သည့်အလေးထားကောင်းရရှိစေရန်အခသာလှူရှားခြင်းဖြင့်ခန္ဓာကိုယ်ကျန်းမာကြံ့ခိုင်မှုအပြင်စိတ်ဓာတ်ပိုင်းဆိုင်ရာများလည်းခိုင်မာလာစေရန်ဉာဏ်ပညာထူးညွတ်ထမြတ်သည့်မြင့်တဲ့တဲ့လူငယ်အခသာသမားများပေါ်ထွက်စေရန်ရည်ရွယ်၍အခသာပြိုင်ပွဲများကိုစင်စစ်မပြတ်ကျင်းပပြည့်ရရှိကြောင်းသိရှိရပါသည်။ပြိုင်ပွဲတွင်ပထမသူရရှိသည့်အမျိုးသားဘူမိပေတာအသင်ဒုတိယသူရရှိသည့်ညပောင်းအသင်တတိယသူရရှိသည့်သင်္ချာအသင်ပထမသူရရှိသည့်အမျိုးသမီးစီဝပညာအသင်ဒုတိယသူရရှိသည့်ဓာတုပေတာအသင်တတိယသူရရှိသည့်ယောဂပေတာအသင်များအားရွှေဘုတက္ကသိုလ်ဒုတိယပမကချုပ်ဆရာမကြီးဒေါက်တာတင်နေကြီးနှင့်ဒေါက်တာများရင်ရင်ဌာနမှပမကများသင်္ချာရေးဆရာဆရာမများကဂုဏ်ပြုဆုငွေဆုဆွဲပြဆုဖလားတို့ကိုချင်းမြင်ပေးရခဲ့ကြောင်းသိရှိရပါသည်။